မန္တလေးတိုင်းဒေသကြီးကြောက်ဆက်ခရိုင်မြစ်သားမြို့နယ်လူရုအခြေပြုဖို့ဌာနကွန်မြူနတီစင်တာခမရင်ယနေ့နေ့ဆယ်နှစ်အချိန်ကလူငယ်လူရွယ်များမူရင်းစေဝါနဲ့ပတ်သက်သည့်အကြောင်းအရာများကိုသိရှိစေရန်နှင့်မူရင်းစေဝါဆိုးရိုးများကိုသိရှိစေရန်ရည်ရွယ်၍လူငယ်နှင့်မူရင်းစေတိပညာပေးတော်ရှိုးကိုခုလိုဆွေးနွေးဆောင်ရွက်ခဲ့ပါသည်။ မင်္ဂလာပါမကြီးမင်္ဂလာပါမူရစေဝါရဲ့အထိပ္ပယ်လေးကိုလည်းရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါမူရစေဝါဆိုတာအုံနောက်နဲ့အာယုံကြောကိုထိခိုက်ထုံတိုင်းစေခြင်းမူရစေခြင်းခန္ဓာကိုယ်ကိုတဏှိနည်းဖြင့်ဘေးအန္တရာယ်ဖြစ်စေခြင်းသုံးဆွဲသူဟာစေဝါအပေါ်မှာစိတ်ရောကိုယ်ပါဆွဲလမ်းမှုဖြစ်စေခြင်းဆက်လက်မသုံးဆွဲဘဲမနေနိုင်အောင်ဖန်တီးထားတဲ့စေဝါကိုခေါ်ပါတယ်ဟုတ်က
စိတ်ပိုင်းဆိုင်ရာဆိုးကျိုးတွေကတော့စိတ်တက်ကြယောဂဖြစ်ရှင်မိမိကိုမိမိသိကြောင်းကြံ့စီခြင်းစိတ်ယောဂဖြစ်ရှင်မှတ်ဉာဏ်ရှုရင်းခြင်းမိသားစုစိတ်တက်ရောနည်းလာပြီးတော့ဒိန်စိတ်အားနည်းလာခြင်းပြင်းထန်စွာစိုးရိမ်ကြောက်ကြခြင်းတို့ပဲဖြစ်ပါတယ်။နောက်လူငယ်တွေအတွက်ဆိုးကျိုးတွေလည်းရှိပါလိမ့်တယ်။မူရစ်ဆေးဝါးအစစစ်လိုက်ကဆိုးရဲဆိုးရိုးစကားအတိုင်းလူငယ်များမူရစ်ဆေးဝါးစတင်အသုံးပြုတတ်မှုလိလဆန်းစစ်ကြည့်မယ်ဆိုလို့ရှိရင်စစ်လိုက်ပဲဖြစ်ပါတယ်။စလေတွင်ဆေးကြောက်ထက်တောက်ခြင်းမှစပြီးတော့ဆေးဆွဲတတ်ပါတယ်ဆေးကြောက်မှတစ်ဆင့်တိုးပြီးတော့ဆေးပြားတို့ဆေးမုံတို့နောက်တွေးကြောတဲ့ထည့်ပြီးတော့မူရစ်ဆေးဝါးထိုးသင်းတဲ့အဆင့်ထိကိုရောက်ရှိလာမှာဖြစ်ပါတယ်ဆေးလိမ့်မှာဆိုလို့ရှိရင်နီကိုတင်းတက်ကာဗွန်မောနောက်ဆိုင်နဲ့ကတ္တရာသို့မဟုတ်ဆေးကြီးတက်တဲ့အဆင့်ငွေတွေလည်းပါဝင်ကြောင်းကိုသိရပါတယ်ဒီကဘာပေါ်မှာပေါ့လေဆေးဘောလိမ့်တို့ဆေးပြင်းလိမ့်တို့စီကရက်တို့ဆေးဒန်းတို့အဲ့လိုမျိုးဆေးရွက်ကြီးနဲ့ပြုတ်လွတ်ထားတဲ့ပစ္စည်းမျိုးမျိုးကိုလည်းသုံးဆွဲလက်ရှိတာကိုသိရပါတယ်။ဆက်လက်ကိုကိုယ်တိုင်တောက်ရှင်းသူတစ်ပါးဆက်လက်ငွေချူချိုက်ခြင်းတို့ကြောင့်ကိုဝင်ဆောင်မိခင်နေရာဆိုလို့ရှိရင်ကိုဝင်ပြက်ကျခြင်းတွေလည်းဖြစ်တတ်ပါတယ်။ကိုယ်လေးချိန်မပြည့်တဲ့ကလေးတွေလည်းဖွားမြင်တတ်ပါတယ်။တနစ်အောက်ကလေးတွေလည်းသိဆုံးတတ်ပါတယ်။ညာရီမမိတဲ့ကလေးတွေမွေးဖွားခြင်းတွေလည်းဖြစ်တတ်ပါတယ်။ဟုတ်ကဲ့ပါ။အမကြီးမွေးရစေဝါအုပ်စု၅မျိုးရှိတယ်လို့သိရပါတယ်။မွေးရစေဝါအုပ်စုအကြောင်းလေးတွေကိုလည်းပြောပြပေးပါအောင်ရှင်။ဟုတ်ကဲ့ပါ။မွေးရစေဝါအုပ်စုတွေကတော့ထိုင်းပိုင်းစီတဲ့အုပ်စုစိတ်ငြိမ်စေအုပ်စုရှိတယ်နောက်ပြောစိတ်ကြွေအုပ်စုရှိတယ်အာယုံ၆ချားတဲ့ဆေးအုပ်စုရှိတယ်နောက်တစ်ခါအငွေ့ပြန်ဓာတုဆေးပစ္စည်းပါတဲ့ဆေးအုပ်စုတွေရှိပါတယ်ပါပါရှင်ထိုင်းမိုင်းစေတဲ့ဆေးအုပ်စုတွေကတော့ဘိန်းတို့မော်ဖင်းတို့ဟီရိုကင်းတို့ဖြစ်ပါတယ်ဟုတ်ကဲ့နောက်စိတ်ငြိမ်စေအုပ်စုတွေကတော့ဘာဘီကျူရိတ်တို့မီတာကွာရုံးတို့ဒိုင်ယာဆီမင်တို့ဖြစ်ပါတယ်နော်နောက်စိတ်ကြွေအုပ်စုတွေကတော့ ice တို့ကိုကင်းတို့ဖြစ်တယ်နောက်တစ်ခါအာယုံ၆ချားနေတဲ့အုပ်စုတွေကတော့ဆေးကြောက်တို့ရှီကားတို့ပဲဖြစ်ပါတယ်နောက်အငွေ့ပြန်ဓာတ်တို့စစ်ပစ္စည်းတွေဆိုလို့ရှိရင်ကောတို့ဓာတ်စီတို့ gas အရေးတွေပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အမကြီးကျမတို့ပြန်ကြားရေးဝန်ကြီးဌာနအနေဖြင့်ပြည်သူများကိုကြည်ကြည်ပြန့်ပြန့်သိရှိနားလည်အောင်မူရစေဝါကိုဘယ်လိုတားဆီးကကွယ်ဆောင်ရွက်နေတယ်ဆိုတဲ့လုပ်ငန်းလေးတွေကိုလည်းပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါမူရစေဝါရဲ့စိုးကျိုးတွေကိုလေပြည်သူတွေကြက်ကြက်ပြန့်ပြန့်သိရှိဖို့အတွက်ကျမတို့ပြန်ကြားရေးဝန်ကြီးဌာနကဆိုလို့ရှိရင်ပြကန်းပြွက်တွေကိုပြသပါတယ်။ဟောပြောခြင်းတွေဆောင်ရွက်ပါတယ်။လယ်ကန်းစားဆောင်တွေတပုံပြပွဲတွေလက်ကန်းစားဆောင်တွေဖြန့်ဝေတဲ့လုပ်ငန်းတွေကိုလည်းဆောင်ရွက်ပါတယ်။မြမအတန်နဲ့ရုပ်မြင်တန်ကြားမှာမူရစ်စေဝါဆန့်ကျင်ရေးနဲ့ပတ်သက်တဲ့သတင်းတွေဟောပြောခြင်းတွေပညာပေးသင်ခန်းတွေဇက်လမ်းများကိုမြမဘာသာအင်္ဂလိပ်ဘာသာတိုင်းရင်းသားဘာသာအစီအစဉ်များနဲ့ထုတ်လွှင့်ပြသဆောင်ရွက်လက်ရှိပါတယ်။တင်းစားများမှာဆိုရင်လေမူရစီဝန်အန်ရဲ့တိုက်ဖြည့်ရေးတင်းတက်ပုံခေါင်းကြီးတင်းဆောင်ပါတွေကြပြားများတွေနဲ့လကောက်အသိပညာပေးဆောင်များပုံလေးထုတ်ဝေခြင်းနေမူရစီဝန်တိုက်ဖြည့်ရေးလှုပ်ရှားမှုရုပ်ရှင်ကားတွေကိုလည်းရိုက်ကူးထုတ်လုပ်ပြီးတော့ပြည်သူတွေကြက်ကြက်ပြန့်ပြန့်အသိပညာပေးတာတွေကိုကာကွယ်တားဆီးဖို့ဆောင်ရွက်လက်ရှိပါတယ်ဒီတင်းကိုမြစ်သားပြန်ဆက်ကပြပို့ထားပါတယ်ရှင်